Kita lihat apa aja. Dah wama dia. Kalau di mana? Kau ada di sini. Mana nih? Dah lalu nih nama. Sudah di mana? Ya. Oh, saya. Oh. Cak ya, cak. Ya, cak, cak. ว่าละก็ได้โนวาที่เจโดดบาเปียก็ได้โนวาก็จะเอาไทยวาเนี่ยมาครับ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 
ကိုယ်ကတော့ကိုကိုလည်းကြည့်အမတ်တူးလည်းပါဟုတ်တယ်ဒါမကြေဝဲပြနော်လေးအမတ်3လည်းပါလေးဟယ်လိုဟုတ်ကဲ့ကြောက်ပါရတယ်ကိုဘလောက်ကသားနော်ဟယ်လိုဟေးဟေးhello okay let's three ပါ service ချိန်ပါ service ထားခါကျွန်တော်ငွေလွှဲလိုက်ပါနော် KB တော်ကြီးလိုနေပါနဲ့ပါငွေလွှဲပြီးရင်ကျွန်တော် okay ပြန်ပေးပါမယ်နော်ငွေလွှဲပြီးရင် okay ဖြစ်ပါတယ် okay ဗျာမ1 3ပါ1 3ပါဗျာဟုတ်တယ်ဒုတိယမကြေဝဲဗျာနော်ကျွန်တော်ဖုန်းနံပါတ်ပြင်ထောက်ထားပြီပါဗျာမိုးဘလောက်ရမဖြစ်ဘူးတဲ့1 3ပါ1 3ပါအဲဒီပွဲတော့မိုးဘလောက်ရမဖြစ်ဘူးတဲ့เนาะဒါပွဲပြီးချပါရနော်ပွဲပြီးချပါမင်္ဂလာပါကိုကြီးအားလုံးပဲနော်ပဲချိန်ပါဗျာနော်ခေပလာပါဗျာရေရေတည်းပါဗျာအမှတ်2 3ပါ ready hey ဒီပွဲတော့မိုးရွာလဲမဖြတ်ဘူးနော်ထိုင်းနေရမိုးရွာနေကိုခတ်ပါတယ်ဒီပွဲအပြီးစီကောင်းကြရည်เนาะအမှတ်တူပါကြီးဗျ
ီရောစားမဲ့ချိန်မှာဟယ်လိုကတော့ကြည့်တော့များပါဗျာဟုတ်တယ်မရဘူးခုလည်း38ပေးနေတာခုလည်းပြောပါဗျာဒီဘက်ဗမာဘက်ယူမလို့ပြောမှတ်ပြီးရောပါဟုတ်ကဲ့ဟုတ်ပြီဟုတ်ပြီသူတို့ပေးမှာလားသူပေးဆိုဝေး ready ခဏလေးသူတို့ပေးပြောမှာနော်သူတို့လည်းမပေးသေးဘူးဟုတ်ဟုတ်3 over ပါဗျာเนาะ3 over ready โอ้ไล่มาเลยดิครับเล่นเนี่ยโยมมาได้ครับมาได้เจอกันครับโอเคครับมานี่ดิโชว์มาเลยเข้ามาเลยยะโยเฮ้ยยะသူရောစားမဲ့ချိန်မှာတိုင်းညာဆယ်ရှိပေးတယ်ဗျာအခုနော်တော်တဲ့ဘက်ကယူမဲ့လို့မရှိတော့ကောင်းပါတယ်ဗျာနော်တော်တဲ့ချက်ပြန်လာအမှတ်3 over ပါမြန်မာပြည်ကပြန်ပါကျတဲ့ပြည်မြန်မာပြည်ဟယ်ဒီအဲကိုမေးပွဲမတရားသေးဘူးလားနော်လောတဲ့ရှိတဲ့ပွဲဆက်ခတ်နေကြတယ်စားမဲ့ချိန်မှာ3 over ဗျာနော်ကံမိုးအုပ်နေတော့အလင်းလေးတော့နည်းနည်းမှောင်မယ်ဗျာနော်အားလုံးပဲအဆင်ပြေလို့အားပေးကြပါကြီးစီစားပေးပါဒါတွေကချစ်ချည်ပွဲလို့ပြောလို့ရအောင်နော်ဝေးပါတယ်စားပေးချိန်ပါဗျာ3 over 3 over 3 over ready မတ်4 3 over တော်တဲ့လေးမတ်ဖြစ်စီတော့သုံးမှာဗျာနော်39ခွင့်မှာဗျာနော်စောမျိုးတက်ကြော်ရေချိန်ပါဗျရဲစီသူရေအခုပေးရဖုန်းနံပါတ်ပါပဲเนาะဖုန်းနံပါတ်တွေอ่ะเนาะလေယူပဲခိုင်းနေနေလောပါအဲ့လောငါးရန်နေနေငါးညာတယ်ဒီခါကတော့ဆိုရင်ပြောမှာဆရာမင်းအိုင်းဟုတ်ကဲ့ဗျအားပေးပါဗျာဒါမှလည်းကျေးဇူးပါအဲ့ဒီကနေကိုတုံးကြောင်ရည်ရန်ကျေးဇူးတင်ပါတယ်။ဟဲ့ဆက်ပြန်ရတာတက်တော်ပါဗျာ။ဆက်ပြန်ရတာတက်တော်ပါဗျာ။မင်္ဂလာပါကိုကိုရသားရေနော်။ကိုရသားရေ။မတ်3 5ပါ။ရေကျွန်တော်တို့ခေါင်းနဲ့ပေါ်မှရထားပါရင်လည်းဘယ်တော့ပါကို4 5ပါ။4 5ပါ။စားပစ်ပါ။
这老了卖药啊，然后脾气多了，卖佛牌吧。哎，把他妈不要到那种南洼那边喏。来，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 你phone 呢？我phone 下来吧，喏，你在你家的事，我叫去叫。太酷了呀！太酷了呀！太酷吧！喂，来，来。他阿伯呢？是嘞。来嘛，搞哪来没？买十二吧，皮鞋都三百八边。十二吧，来。买十八，十八。这小子你们那么让他们去把这个。哎，那么让你去都不要来，谁阿伯家我们呢？买七十八，七十多，他们打压我一边呢。
是塞班吗？塞班吗？我打罗的路，塞班家的罗啦，过罗啦，我们那路边的路。来来来，一这个，一这个。塞班吗？好歹我买的没带回来，来嘛搞了去嘛喏。干嘛嘞？比较来一点稀的，干嘛嘞？把酒饮起来，来点稀的，喝点温热锅。来来西来的，春节来个五几个的，怎么来个？好，来吧，来点，我们来喝五个。
ော့ပြန်တော့တချိန်တော့ဒါချက်ပြန်မှာကိုတညင်းကိုနော်တောင်းတောင်းဟောင်းဝိုင်းနိုင်မှုမလဲပါဘူးတကယ်ကောင်းပါလေဗျာနော်ဒါအသက်ကြီးပြီမဲ့အသက်60လောက်ရှိပြီဗျာနော်ကိုတညင်းဆိုလဲအဟိုဘတော့တုံသေးသားနှစ်ယောက်နဲ့ထိုင်းနှစ်ယောက်နဲ့စော်ရဲပွဲဗျာချစ်ပြောလောင်းပယ်ဒီโอเค Ready there are you babe Hey hey oh ပယ်ထားဘာလဲဒီလိုလေးလာလေးလောက်ကိုကျွမ်းနေတယ်ကျွမ်းရောက်ရောက်ရောက်มา8ออบ่ะครับเวเวๆดาวเลยดาวเลยดาวเลย9 8บ่ะแม่9 8บ่ะพี่สิโดก็ตะแม่ตัดต่อไปเนาะ9 8บ่ะ Ready ไปเลยออกได้มั้ยมาเลยเอาအဲ့တော့ရန်ကုန်မှာတက်တက်လာပြီးဖြစ်စီတော့အစ်စီသဘောနဲ့လာခတ်ပေးတာပါနော်အားလုံးပဲဒီရန်ကွာလူတွေရောဖြစ်စီပွဲတယ်တချို့နေမှာပဲခတ်နေကြတာဖြစ်စီတို့ဆိုတော့နော်မြားပြီးမှာခတ်လိုက်ဖမ်းမှာခတ်လိုက်နဲ့အခုခောက်ဆိုရင်တော့ဖြစ်စီတို့ဒါတဲ့မန္တလေးမှာလည်းခတ်ပေးတယ်အခုရန်ကုန်မှာလည်းလာခတ်ပေးတယ်နော်ခတ်ချင်တဲ့လူတွေလည်းပွဲဆက်လို့ရတယ်ဒါဒါချစ်ချစ်ခတ်နေကြတာပါနော်มาละไอ้บาซาเบ็ดเฉยมาเปียเนาะละไอ้บาโอเคเปียกูบาเฮ้เนาะละอะผักก็ขึ้นได้ชินทมายกเลยเต็มป่าวเปียเนาะคนเนี่ยเลยแกเนี่ยคนเนี่ยตาเลยบ่าวอะไรชอจี้1 8บ่า1 8บ่าเปียฮะอ๋อนูกูได้ยินไอ้มาหัวหัวเล็กเนี่ยเลยအန်ပြေ1 2 8ပါအမတ်2 8ပါ12မှ8မှပါဗျဟုတ်ကဲ့ပါကိုအောင်သူရေကိုတော်ကပြည်ရောက်နေရလားရောက်ပါပြန်เนาะဟုတ်အိတ်ပါကွန်မင်းရှိပါတယ်เนาะဖိနေမှာပါကွန်မင်းကအိတ်ဟုတ်ပါဗျတဲမှာလည်းထိုင်းလို့ပြောတဲ့ဒါနှစ်ယောက်သွင်းအောင်ပဲရှိတယ်ဗျတောက်ယူခိုင်းတာလေဟုတ်လားကိုသူကမသိဘူးပြကျွန်တော်ဟိုဝမ်းနေမှာပဲထင်တာနောက်ပွဲဒေါင်းနဲ့လွတ်ပြီးပါမယ်ဒီပွဲအဓိကမှာရှိနေတာချက်ပါတယ်အမှတ်9ဟုတ်ပါ9ဟုတ်ပါဟုတ်ပါဘယ်ဥစ္စာပေါ်မှာလဲနောက်တစ်ခုอ่ะဟုတ်ပါပါပါဦးဟုတ်ပါဦးဟုတ်ပါဦးဟိုဘူးထဲမှာလာကိုမင်းဟုတ်တယ်ဘူးထဲမှာပါပါဦးလည်းအပေါ်ကောင်းပါပါစီအဲ့ဒါဟိုမှာပဲဟုတ်ပါလေဟော
ပေါ်တော့ရရမယ်ဒီမှာတိုက်ခိုင်းတယ်ဟုတ်ပါဟုတ်ပါကောင်းတဲ့ပြီးပဲလိုက်ဖုံးဆက်မယ်နော်ဟုတ်ပါအမလက်ဟုတ်ပါလေးငါပြီးတင်းနေတဲ့ဟုတ်ပြီကိုစားနိုင်ရပပတော်စင်းနဲ့ကိုတင်းနေမှာဗျာကျေနော်ကျေတဲ့နာမည်ကိုတင်းနေမှာအမ11ဟုတ်ပါအမဘာဟုတ်ပါဗျာဟုတ်ပါကြည့်ရအောင်ရှင်ဟုတ်ပါ ready lay ใช่มาเปียเนาะเออโอ้ซ้ายไปนอกตัวเราจะก้าวเนี่ยดีกว่าครับดีกว่าว้ามาไปไปดิเสื้อเนี่ยจองครับกูพิเศษตัวก็တော့13แมตต่อทีนตัวก็17แมตป่ะเปียเนาะ Ready Play ยอมแท้ว่ะวันเข้าป่ะโอ้นี่ไงนี่วันเข้าป่ะครับวันเข้าป่ะแม่วันเข้าป่ะวันเข้าป่ะโอ้โยนะครับออกนี่มานี่ก็มาจะต้องมาแล้วออกไม่ได้ออกนี่ก็ได้ปล่อยครับเมตตันโดโลละวันအမတ်ဝမ်းဟုတ်ပါအဲ့ဒီတော့မလာဘူးဗျာနော်အာကိုမင်းနဲ့ဝမ်းခက်ချင်လာခဲ့ပါ39မှာရှိပါကိုမင်းနော်အမတ်2ဟုတ်ပါတော်ရင်တော့တမတ်ချင်းလိုက်လာရဗျာနော်ဟုတ်ပါဟုတ်တော့ပါပြီ2ဟုတ်ပါ Ready Play好的好的ရှင်းလဲတော့လေခဏခဏလိုက်တယ်ခေါင်းရပါကြီးကအရှင်ကြီးတမ်းမီမဟုတ်တူပါဟုတ်တူပါဗျာဟုတ်တူပါအရှင်ကြီးတမ်းမီကြည့်ရတာဟုတ်တူပါအရှင်ကြီးရပါဗျာ Ready နေอยู่မေဟိုနေကောင်းနေခစီတော့13မက်တော်တင်တော့12မက်ပါဗျာဒီနေ့အောင်ဒီနေ့တော့ဟုတ်ပါဗျာတူဟုတ်ပါဝေးွားတယ်ဗျာနော်စားပစ်ချိန်မှာတော်စင်းစားပစ်ပါဗျာတော်စင်းတော့12မှာ93မှာပါဗျာဟေးစားပဲချိန်ပါဗျပြည့်စေတော့စားပဲပါဆင်းမတီးရေမင်္ဂလာပါဗျဒီလိုမှာဗျဟုတ်တယ်ဟုတ်တယ်ဟုတ်ပါဟုတ်ဟုတ်ဟုတ် Ready there are you Hey ဟုတ်တယ်သူဟုတ်ပါစားပဲချိန်ပါတော်စင်းစားပဲပါဗျတော်စင်းစားပဲပါဗျပါပါဗျာပါပါဗျာ Ready there are you ပါ Ready there are you Play အင်္ဂူကိုဟုတ်ခဲ့ပါဗျအားပြပါဗျရအောင်ငါခိုင်းမှုဆက်ဝေးရအောင်ဟုတ်ဟုတ်တူပါစားပစ်ချိန်မှာဖြစ်စေစားပါဗျပြပြမှာဘာလို့စိန်ခေါ်လာတော့ပါဗျဒီနေ့ကကိုယ်ကြီးပါဗျ Ready Lay
哇你住吧呀喂住吧ครับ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 
တဲ့ပြင်းထိုင်းနေလဲပြန်နေဗျအခုတစ်ခါတော့တို့လဲအဲရက်ရှိခက်လို့ရလို့အစီအမေလို့ကျွန်တော်တို့ရန်ကုန်မှာလည်းရှိမယ်နော်မန္တလေးမှာပွဲပြန့်ဖြစ်နေမန္တလေးမှာလည်းတွေ့ရအောင်ပါဗျပွဲတွေကနော်ဘက်က6တောက်ကျော်ပါဗျကိုစော်ရင်နောက်ကရှိကြတယ်ကိုရွှေမိုးကြီးရဆက်နေပါဗျအခုနောက်ဘက်ရဆက်ဘက်ရရှိနေကြတယ်ဗျရန်ကုန်ကရရန်ကုန်ဆက်ကြတာဒါဘာလို့ပါဝင်ပြီဆုံးတော့ပါဗျာနော်ဒုတိယပွဲမှာတော့12မိနစ်15မိနစ်ဖြည့်စေတော့ပြန်လဲနိုင်သွားတယ်ဗျာနော်ပထမပွဲမှာတော့နိုင်ရတော့တော်တင်တော့နိုင်ပြီးတော့ဒုတိယပွဲမှာတော့ဖြည့်စေတော့နိုင်သွားတယ်ဗျာအားလုံးကိုကျေးဇူးအများကြီးတင်ပါတယ်12မိနစ်ဖြည့်စေတော့ပြန်နိုင်သွားပါတယ်အဲဒါပွဲမှာတော့ပွဲမှာလာရောက်အားပေးတယ်ပြိတ္တရဖြစ်ပါတယ်15မိနစ်တော့ရုံးနိုင်ပါဗျာတပွဲစုပွဲလာရောက်အားပေးတာဖြစ်ပါတယ်အကုန်လုံးပါနော်ဟာကောင်းကကိုမင်းတောင်းလာပြီးပြည့်နေအားလုံးကျေးဇူးအများကြီးတင်ပါတယ်ဗျာနော်ဒါဖိစေအပတ်အထောက်ကျန်လို့ရှိတော့မယ်ဒီမှာခက်ကျင်တဲ့လူတွေတော်တော်များများလာရောက်ဆက်ပြီးထက်လို့ရတယ်ဗျာနော်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ဗျာနော်